အလုံးမဲမြင်လာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ဒီတစ်ပတ်ကြားရမှာ England Premier League ပွဲစဉ်တွေအပြီးမှာ FA Cup လို့ခေါ်တဲ့ Carabao Cup ပြိုင်ပွဲရဲ့ Quarter Final ပွဲစဉ်တွေကစားဖို့ရှိပါတယ် England နဲ့ Borussia တို့မှာ၂ရည်တီးတီးကစားမှာပါ England နဲ့မှာတော့ Brentford နဲ့ Newcastle, Arsenal နဲ့ Manchester City တို့ကစားမှာဖြစ်ပြီးတော့ Borussia နဲ့မှာတော့ Stoke City နဲ့ Tottenham, Everton နဲ့ Manchester United တို့ကစားမှာပါပွဲစဉ်တွေကတခေတ်ကိုစိတ်ဝင်စားစရာပွဲဖြစ်တဲ့ last champion လည်းဖြစ်တဲ့၃နှစ်ဆက် champion ရထားတဲ့အသင်းက Manchester City ပါ။ Man City ကဒီပြိုင်ပွဲမှာ champion ဖြစ်ထားဘူးတကယ့်ကိုအကောင်းဆုံးပုံစံနဲ့ Guardiola ကမှတမ်းသိရေးထိုးထားတာပါဆိုတော့သူတို့က Arsenal ကို away win ကန်ရမှဖြစ်ပြီး Branford နဲ့ Newcastle တို့က Bologna နဲ့ပါကန်မှာပါ။ England နဲ့မှကန်မဲ့ပွဲစဉ်တွေနဲ့ Mikel Arteta ရဲ့အသင်းကသူ့ရဲ့ဆရာ Pep Guardiola အသင်းကိုရှင်ဆန်ရမယ်။ဆိုတော့ဒီညမှာကျွန်တော်ပြောချင်တာက Mike Arteta ni ne Premier League ma totu ko ya lat so ni de naw song 10 bwe ma 5 bwe thi shong tha de ya lat ya yo chi swan ya yo ka za bo ya yo a sa sa ya ya ha totu ko a nei ni de a chi swan myu di lo chein ma ja ya ma man city ne kan pi da ne amray queen ma be chelsea ne naw the london derby bwe thak kan ya me so ro arteta ye job ga on the line phit ni bi ဒီနေ့ပွဲဟာ man city အနေနဲ့ပွဲချက်ကာလာတီဒီဇင်ဘာလကာရာဖြစ်တဲ့အတွက်ကြောင့်သူတို့လဲလူချန်ကစားနိုင်လို့ arsenal တင်းကလေလူတွေပြောင်းလဲလောက်နိုင်တယ်ဒါပေမဲ့ပြောချင်တာကဒီဖလားဟာ arsenal အတွက်ဒီနှစ်ရာသီတခုဒီးသောညှို့လင်းချက်ရှိနိုင်တဲ့ပြိုင်ပွဲပဲ afica ဟာလက်ရှိ champion ဖြစ်ပေမဲ့လက်ရှိဒီနှစ်ရာသီခြေစွမ်းရာ EFA ကကအကောင် Z, းဆု Z, ံ Z, းမြို့လိဂျန်ရဲ့ဥရောပဝင်ခွင့်လက်ရှိနေထားရာဖက်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးကအာစနီဒင်းကိုထောက်လျှောက်ကိုနိုင်ထားတာပါဘလောက်ထိနိုင်တာလဲဆိုရင်အာစနီနဲ့တွေးရပွဲတွေမှာ31 2C 3C 2C 3C 2C နောက်ဆုံးတပွဲတည်းသူကိုပဲတွင်းတာဒီကြားထဲမှာအာစနီက EFA ကနိုင်တာကလွေရင်သူတို့နှစ်ပွဲတွေးတဲ့တခြားလုံးမှာမန်စီးတီးကအာစနီကိုဂိုးပြတ်တွင်းပြီးနိုင်ထားတာကြီးပဲသူတို့ EFA ကကို2017ခုနှစ် အာဆင်ဗင်ကအိုင်နယ်တုန်းကဘောလုံးပွဲထိတက်ခဲ့တယ်မန်စီးတီးက3-0ပြတ်နဲ့နိုင်ခဲ့တယ်။အဲဒီနောက်ပိုင်းမှာတွဲပြ Premier League တိုင်းမှာမန်စီးတီးကပွဲတိုင်းနိုင်ခဲ့ပြီးတော့မှပြီးခဲ့တဲ့နှစ် African Semi Final မှာ Arsenal က2-1နဲ့နိုင်တယ်။လက်ရှိနေထားရာယောဘလူရှိမလဲ Manchester City ကိုအစစအရာလုံးဝမရှင်နိုင်ပါဘူး။သူဒီပြင်း Arsenal အသင်းရဲ့ကစားပုံစိတ်တဲ့ဘက်ဆိုင်ရာဟာ whole အောက်ဆုံးမှာကျနေပြီ။ Arteta ရဲ့အသင်းကပြန်လာဖို့တော်တော်ကိုခက်ခဲသွားသလိုအပင်ကိုယ်တိုင်းကလည်းလက်ရှိနီးပြ میکe Arteta ကိုယုံကြည်မှုအတိုင်းအတာတွေရှိနေပေမဲ့ Pep Guardiola အသင်းကအလဲကျပုံစံနဲ့ပွဲထွက်ခွင်းပေးမယ်ဆိုရင်တော့မှသူတို့အကိန့်ကိုရှင်နိုင်ဖို့မရှိတာ။ Man City တဲ့မှာဟိုတနေ့က Gabriel Jesus မစားခဲ့ကြလို့ဒီနေ့ပွဲမှာ Gabriel Jesus ပါလာနိုင်နေခါစပိုင်းမှာ Amry Laporte နဲ့ ဒါအကီအပြင်းတောင်ပမှာမန်ဂျာမန်မန်ဒီရှိတယ်ရိုက်ဘတ်မှာခိုင်ဝိုကာနဲ့ကန်ဆယ်လုပ်တဲ့တယောက်ကစားလို့ရတယ်သူနေရာဆုံးမှာသူတို့အနေနဲ့ပေးတာရှိတယ်ကိုင်းလယ်မှာဖာနန်တီနိုပြန်ပါလာနိုင်ပြီးတော့ ဖေလ်ဖိုလ်ဒန်တို့ဘနာဒိုဆီလ်ပါလိုကစားမမျိုးတွေဒီကြားထဲမှာရီယဲမာရစ်စ်လေဒူရီယာဘိုင်မှာဟိုတနေ့ကဝင်လာတဲ့အတွက်ကြောင့်ရီယဲမာရစ်စ်လေဝင်နိုင်တော့စီတီရဲ့လူစည်းကပထမအသင်းတိုင်းပဲရှိတယ်အာစနယ်အသင်းမှာတော့ဂိုးတကိုးရဖို့တောင်ရုန်းကန်နေရတဲ့အချိန်မှာတို့အနေနဲ့အရန်အသင်းကမန်ချက်စတာစီတီရဲ့ဖက်ဂူဒီလာအသင်းကိုရှင်းနိုင်ပါ့မလားခြေစွမ်းရရောကစားပုံရရောစိတ်တက်ပိုင်ဆိုင်ရတတော်ကိုခတ်နေတယ်အာစနယ်အနေနဲ့လီဂ်ကပ်ပြန်ပေါ်မှာဘုံဆဲတာကြာပါပြီ၂၀၁၁ခုနှစ်ဘောလုံးပွဲတုန်းကဘာမင်ဂမ်စီတီကိုနှစ်ဂိုးတကိုးနဲ့ရှုံးခဲ့ပူတဲ့အချိန် 208ခုနဲ့မှာဂွာဒီယိုလာရဲ့အသင်းကို3-2နဲ့ရှုံးထားတယ်။သူတို့ဘောလုံးပွဲနှစ်ကြိမ်တည်းနဲ့နှစ်ကြိမ်လုံးရှုံးထားလို့ဒီဘက်ပြိုင်ပွဲတွေမှာလည်းတိတ်ရရဲ့ကောင်းလည်းမရှိဘူး။ဒီဘောလုံးကစားသမားကအာဆင်နယ်ရဲ့အမ်ရီကွင်ဖြစ်ပေမဲ့လက်ရှိခြေစွမ်းရာအာဆင်နယ်ဟာမန်ချက်စတာစီးတီးကို ဖပဖကလုံးဝကိုမရှိနိုင်တာဆိုတော့လန်ဒန်ဒါဘီပွဲမတိုင်မီအာဆင်တိုးကဘွဲချေကစားရမှာဖြစ်လို့မီကယ်အာတီတာအတွက်လေသူ့ရဲ့ဂျာဒူးကဒီပွဲမှာလည်းအဆုံးသက်သွားနိုင်သလိုချယ်ဆီတဲ့ပွဲမှာလည်းအဆုံးသက်နိုင်နေဘာမဆိုဖြစ်နေတဲ့အချိန်မှာအာဆင်သိင်းပိတ်တဲ့ဒီကတော့အာတီတာဘယ်တော့ထုတ်မလဲအပြောင်းလဲတွေဘယ်တော့လုပ်မလဲကိုပဲမျှော်လင့်နေရတယ်ခြေစွမ်းရရောလက်ရှိနေထားရာအာဆင်နဲ့ဘလူးမှမရှိနိုင်ဘူးဂိုးမားဘန်လန်တော့ပဲပွဲထွက်လာဖို့ကြာပြီးတော့ ခွဲပိုင်းလေးကွင်းလေတီတိုက်စစ်တီအပြောင်းလဲအများကြီးလုပ်နေတယ်ဒါပေမဲ့ကွင်းလေပိုင်းမှာရနီချာကပွဲပယ်ခံထားရပြီးတောမက်စ်ပါတီတံရန်ရနေတော့ကွင်းလေကဂျိုးဝီလိုတို့နေရာရလိုင်နေမျိုးပဲရှိလို့စပိုင်းယောစ်နယ်တစ်ဖက်ကအနီနီပဲပွဲထွက်လာနိုင်နေတိုက်စစ်ပိုင်းမှာတော့ဟိုတနေ့ကလာဂက်ဇက်ကိုတွေ့မတုံးတော့လာဂက်ဇက်ကပွဲထွက်ကစားခွင့်ရနိုင်ပြီးတော့အပြောင်းလဲအချို့ကိုတွေ့နိုင်နေဒါပေမဲ့အိုဘာဝ်ပါဖော်မန်ယာအာစနဲဟာမန်စီးတီးကိုလုံးဝကိုမရှိနိုင်တော့ဒီချက်ကမန်ချက်စတာစီးတီးအတွက်ဝင်ရေးတာပါလေမန်ချက်စတာစီးတီးဟာဒီနေ့ရက်ဒီမှာထူးထူးခြားခြား โก้แทบบ่ไม่ทวินไนนะตรุเสบวยရှိပြီဒါကတော့ဒီอาร์เซนอล Twin ตัวမျက်လုံးแจ๊ะเยเยเลยရှိတယ်だใบแม้ฉีซวนยะยอกะษาบုံเส็ดแป้นใส่ยาๆဒီอาร์เซนอลตินนี่เนี่ย အင်္ဂွိမှာမရှုံးဖို့ပဲအစွမ်းကုန်ကြိုးစားရမှာပါ။တေဂျာရာကဒီပွဲကချိန်ပိုးမှရှိဘူး။မိနစ်90ပြည်လာနေပနတီအဆုံးဖြတ်တော့အာဆင်နယ်အသင်းနေမိနစ်90တာတောင်းခံကစားနိုင်ခဲ့မှာဆိုရင်တော့မန်စီးတီးကိုပနတီအဆုံးဖြတ်မှာဘာမဆိုညှို့လီလိုရတယ်။ချန်ပီယံရှစ်ကဘရန်ဖို့အသင်းကနျူကာဆယ်ကိုအင်္ဂွိမှာအိုက်ခាញ់ရမယ်။ဘရန်ဖို့ကလက်ရှိချန်ပီယံရှစ်မှာအဆင့်၄ရှိနေတဲ့ဒီနေ့ရသည်မှာကစားပုံတော်တော်လေးကောင်းပြီးတော့ခြေစွမ်းပြနေတဲ့အသင်းဖြစ်ပြီးဘရန်ဖို့အသင်းနေနျူကာဆယ်နဲ့ကန်ရမယ်။နျူကာဆယ်အနေနဲ့လိဖလာမှာဒီစမီ တို့တာချပြီးဒီ street book အနေနဲ့ဒီနေပွဲမှာရ strong လာအဲတုံးပါမလားဆို quarter fight နဲ့အဆင့်ကိုလည်းရောက်နေပြီဝမ်လေကွင်းကြီးကိုတွားဖို့လေတပွဲပဲလူတော့တဲ့အခါမှာနှစ်သင်းလုံးတွဲအခွေကြီးအများကြီး ယူလိဂ်တိရှိကြမှာပါလက်ရှိနေထားရာဘရန်ဖို့ကိုရိုင်းကကစားပုံကောင်းတဲ့အတင်တင်ဖြစ်တဲ့ချန်ပီယံရှစ်မှာအသင်းကြီးတွေကိုဒုက္ခပေးနိုင်သွားရှိပေမယ့်ပရီးမီးယားလိအဆင့်တန်းနဲ့ဘလောက်ထိကွာလဲဆိုတာကိုစောင့်ကြည့်ရမှာပါဒါပေမဲ့တကယ်ကိုစိတ်ဝင်စားစရာပွဲဖြစ်နိုင်ပါလေဆိုတော့ဒီပွဲကမာဆန်ဂျီအားပြင်းညာဆက်နံတိုင်းမှာကံပြီးတော့အာဆင်နဲ့မန်စီးတီးပွဲကမြမဆန်ဂျီနနဲ့နဏနိုင်ခွင့်မှာကံပါပါဆိုတော့ဒီပွဲမတိုင်ခင်အာဆင်အသင်းကပြီးခဲ့တဲ့အဆင့်မှာနမိတ်ကြီးလီဗာပူးသွင်းကိုအဝေးကွမှပနတီဆုံးဖြတ်နဲ့နိုင်ပြီးတော့ဒီဆင်ကိုတတ်လာတဲ့အချိန်ဘရန်ဖို့ကတော့ ပူဟန်ကိုချိုးပစ်တတ်လာတာပါယူကာစီကတော့နယူးပေါ့ကောင်ထရီကိုနိုင်လို့သူတို့လည်းတက်လာတယ်။အင်္ဂလန်နိုင်ငံမှာကျင်းပနေတဲ့လီဖလာပြိုင်ပွဲဆိုတာကကာလာရှိချာပြိုင်ပွဲဖြစ်တယ်။ဒီပြိုင်ပွဲမှာတော့လီပါပူးတင်းက၈ချိန်ဒီပိုဆွဲထားပြီးတော့အောင်မြင်ဆုံး။ဒီမန်ချက်စတာစီးတီးကနောက်ဆုံး၃နှစ်အတွင်း၆ချိန်ပိုဆွဲထားတယ်။သူရဲ့အနောက်မှာအက်စတန်ဗီလာမန်ချက်စတာယူနိုက်တက်ချယ်ဆီတင်းတွေက၅ချိန်စီပိုဆွဲထားပြီးတော့တော့တင်ဟမ်ဟော့စပါနော်တန်ဖို့ဒက်ဆိုက၄ချိန်စီပိုဆွဲထားတယ်။ဆိုတော့ဒီနှစ်ရတီမှာ โซเชียရဲ့มันช่าซ่ายูไนเต็ดโจซีมอนญูยရဲ့ทอตเทนฮัมฮอสปาร์โร่ก็လေฟากกัวดิโอเล่အသင်းကိုဒီကာချင်း6လာနိုင်တဲ့ပြိုင်ပွဲလေးဖြစ်ပါတယ်ဒါကတော့ EFA แกရဲ့ပထမနှစ်ควอเตอร์ไฟนอลပွဲစဉ်လေးအချောင်းကိုဒင်းဆက်ပြတာပါဘရန်ဖို့နဲ့နျူကာဆယ်အာဆင်နဲ့မန်စီတူရီရဲ့ပွဲမှာဘလူရားလည်းမျိုးတွေတက်မလဲ semi final တက်မယ့်အသင်းကရောဘယ်အသင်းတွေဖြစ်မလဲဆိုတော့ကိုမတ်မှာဝင်ရောက်맞ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုခြေစဥ်ကြည့်ပါဗျာ